ယေရှုအနံရရှိသည်သူ၏အောင်ပွဲကိုဆင်နွှဲခြင်းမေလ2ရက်သူ၏ရွေးနှုတ်ခြင်းထိုမှုရာတို့သည်ဖြစ်ဆရှိသောအခါတင်တို့ကိုရွေးနှုတ်သောအချိန်ကာလရောက်လို့ဤသည်ကိုထောက်သဖြင့်မျှော်ကြည့်၍ခေါင်းကိုကြွကြလောဟုမိန့်တော်မူ၏ရှင်လုကာအခန်းကြီး21အငယ်28ကျွန်ုပ်သည်ငယ်ရွယ်သောမိန့်ကလေးဖြစ်ခဲ့စဉ်ကယူနိုအဲရီစ်မြို့တွင်တိတိပင်အမြောက်များရှိသောအိမ်နောက်ဖေးချမ်းကျဲတစ်ခုဖြင့်ကောင်းကြီးမင်္ဂလာကိုကျွန်ုပ်တို့ခံစားခွင့်ရခဲ့ကြသည်ကျွန်ုပ်သည်ကျွန်ုပ်တငယ်ချင်းများနှင့်ကစားနိုင်ပြီးအရသာကောင်းသောတင်ပေါ်သဖန်သည်ထောဘတ်သည်နှင့်ချူသောစပစ်သည်များကိုစားနိုင်သည့်နွေရာသီအချိန်ကိုစိတ်အားထက်သန်စွာစောင့်မျှော်ခဲ့သည်လူကြီးတယောက်ဖြစ်လာသည်နှင့်အမျှနွေရာသီကိုကျွန်ုပ်မျှော်လင့်နေခြင်းသည်သခင်ယေရှု၏ဒုတိယအကြိမ်ကြွလာခြင်းအကြောင်းကိုယေရှုပုံပမာအဖြစ်ပြောခဲ့ခြင်းသာဖြစ်သည်ဟုကျွန်ုပ်တွေ့ရှိခဲ့သည်ယေရှုသခင်၏ဓမ္မအမှုဆောင်စဉ်ကာလအတွင်းဖြစ်လာမည့်အနာဂတ်ဟောချက်ကိုယေရှုဟောခဲ့၍သူ၏ချက်ချင်းဖြစ်မည့်အနာဂတ်အတွက်နှင့်သူ၏ဒုတိယအကြိမ်ကြွလာခြင်း၏အနာဂတ်အတွက်ပါနှစ်မျိုးလုံးအတွက်ဟောခဲ့ပါသည်နောက်ဆုံးတော်နည်းရက်များတွင်နေ၊လ၊ကျေနှင့်ပင်လယ်တို့၌ပုပ္ပနမိတ်များဖြစ်ပေါ်လာလိမ့်မည်ရှင်လုကာအခန်းကြီး21အငယ်25မှ29စံကျင်ဖက်တုံ့ပြန်မှုနှစ်ခုအကြောင်းကိုသခင်ယေရှုဖော်ပြခဲ့သည်အချို့လူများသည်ဖြစ်လက်တန့်သောအရာများကိုမျှော်ကြည့်၍ကြောက်ရွံ့ခြင်းသို့ရောက်ကာမေ့မျောတကယ်သို့ဖြစ်မည်သို့တော်လေယေရှုကကျွန်ုပ်တို့ကိုမျှော်ကြည့်၍ခေါင်းကိုကြွကြရန်ချူသားစွာတတိပေးထားသည်အဘယ်ကြောင့်ဆိုသောကျွန်ုပ်တို့ကိုရွေးနှုတ်တော်အချိန်နီးလာပြီဖြစ်သည်ထို့နောက်နွေရာသီနှင့်တစ်ပင်များ၏ဥပမာကိုသူပြောသည်တင်ပေါ်သဖန်းပင်မှဆ၍တစ်ပင်များတို့ကိုမှတ်ကြလော့အရွက်ပေါက်သောအခါနွေကာလနီးသည်ကိုတင်တို့သည်အလိုအလျောက်သိမြင်ကြ၏ထိုနည်းတူထိုအကြောင်းအရာများတည်တည်အထောက်အထားများဖြစ်သည်ကိုမြင်ရလျင်ဖျားသခင်၏နိုင်ငံတော်တည်လို့နီးသည်ကိုသိမှတ်ကြလော့တိပင်းများမှာအရွက်များပေါက်လာသောအခါကျွန်ုပ်တို့သည်နွေရာသီကိုစတင်၍မျောလင့်ကြပါသည်သခင်ယေရှု၏ကြွလာတော်မူခြင်း၏နမိတ်လက္ခဏာများကိုမြင်သောအခါကြောက်ရွံ့ခြင်း၏အထက်မှယုံကြည်ခြင်းကိုရွေးချယ်ရန်နှင့်ကျွန်ုပ်တို့ရွေးနှုတ်သောအချိန်ကာလရောက်လို့နေပြီဖြစ်သောကြောင့်ကျွန်ုပ်တို့ခေါင်းကိုကြွထားကြရန်သခင်ယေရှုကတိုက်တွန်းထားသည်ကျွန်ုပ်သည်အေးဆေးတင်ငိမ်သောအာမခံချက်ကိုရွေးနှုတ်သူနှင့်ရွေးနှုတ်ခြင်းဟူသောဝေါ်ဟာရများကိုတွေ့ရှိရသည်အဘယ်ကြောင့်ဆိုသောဓမ္မဟောင်းကျမ်းတွင် LXX ဆိုသည့်စီကံချက်များသည်ရွေးနှုတ်ဖို့ပေးချေမှုအပေါ်လူတဦးသို့မဟုတ်ပစ္စည်းဥစ္စာပိုင်ဆိုင်မှုကိုလွှတ်ပေးရန်နှင့်သက်ဆိုင်သည်ရွေးနှုတ်ခြင်းသည်ကားတိုင်းပေါ်တွင်ယေရှုပေးဆက်ခဲ့သည့်မြင့်မာသောအဖို့အခဖြင့်လူသားတို့မျိုးနွယ်ပြန်လည်ရှင်သန်ခြင်းဖြစ်သည်ပြန်ရွေးယူရန်အဖို့အခကိုပေးဆက်ခဲ့ပြီးပြီ။သူဒီလဲကျွန်ုပ်တို့ကိုအိမ်သို့ခေါ်ဆောင်ယူရန်ကြွလာမည်။ယေရှုကထိုအခါလူသားသည်ကြီးစွာသောဘုံတစ်ခုအာနုဘော်ကိုဆောင်တဲ့မိုးရင်ကိုစီးလျက်ကြွလာသည်ကိုမြင်ရကြလိမ့်မည်ဟုပြောခဲ့သည်။ခရစ်တော်သည်သူ၏ပြန်ပေးဆွဲခံရသောသားသမီးများအတွက်ရွေးနှုတ်ဖို့ကိုပေးပြီးသူတို့ကိုကယ်တင်ရန်လာတော်မူပါတဲ့ဦးကဲ့သို့ကျွန်ုပ်တို့ကိုခေါ်ဆောင်ရန်အတွက်ပြန်လာမည်။ထိုမင်္ဂလာရှိသောနေ့ကိုကျွန်ုပ်စိတ်အားထက်သန်စွာစောင့်မျှော်နေပါသည်။ထိုအတော်တွင်ကြောက်ရွံ့ခြင်းအထက်မှယုံကြည်ခြင်းကိုရွေးချယ်ပါ။ကျွန်ုပ်တို့၏ရွေးနှုတ်ခြင်းအချိန်သည်နှီးကပ်လာပါပြီ။